ခိုင်နိုင်ငံကတန်ဖိုးမြင့်အိမ်ချမ်းမြေဝယ်ယူမှုအများဆုံးတတိယနေရာမှာမြန်မာကရပ်တည်နေတယ်လို့သိရပါတယ်။မြန်မာတွေရဲ့ချမ်းသာမှုတွေထိုင်းကတော့မှအံ့ဩယူရတာလို့ဆိုပါတယ်။ပြီးခဲ့တဲ့2023ခုနှစ်တနည်းအတွင်းထိုင်းဘက်ကို 1.25 ဘီလီယံကျပ်ငွေသိန်းပေါင်း2,300,000,000ကျော်မြန်မာတွေကအထိုင်းမှာကိုလိုမီနီယံတွေဝယ်ယူဖို့သုံးစွဲထားတယ်လို့ထိုင်းဆိုရအင်ယာဘန်အင်ချမ်းမြေရောင်းဝယ်ရေးသတင်းချက်လက်စင်တာကဖော်ပြပါတယ်။ထိုင်းနိုင်ငံရဲ့တန်ဖိုးအမြင့်အင်ချမ်းမြေဝယ်ယူမှုအများဆုံးထိပ်တန်းပထမနေရာမှာတရုတ်ကရပ်တည်နေပြီးရုရှားကဒုတိယနေရာမြန်မာကတတိယဖြစ်ပါတယ်။ဘန်ကောက်ပါဝင်ဖူးခန့်တဲ့ချင်းပိုင်မှာရှိတဲ့တန်ဖိုးမြင့်အင်ချမ်းမြေတွေကိုဝယ်ယူဖို့ပိုပြီးစိတ်ဝင်စားရှိကြတယ်လို့ထိုင်းအင်ချမ်းမြေဝန်ဆောင်မှုကုမ္ပဏီတစ်ခုရဲ့တာဝန်ရှိသူတွေကပြောပါတယ်မြန်မာကနိုင်ငံရေးမတည်ငြိမ်မှုတွေကအတန်းကျွတ်တထေတွေကိုထိုင်းနိုင်ငံမှာအင်ချမ်းမြေတွေဝယ်ယူပြီးဒုတိယအိမ်ဖြစ်အောင်တွန်းအားဖြစ်စေတဲ့အရေးကြီးတဲ့အချက်ပါလို့ဆိုပါတယ်ဒါအပြင်မြန်မာနိုင်ငံသားတွေဝယ်ယူတဲ့အင်ချမ်းမြေတွေဟာတရုတ်နဲ့ရုရှားကဝယ်သူတွေထက်ဘက်ငွေ 6.5 သန်းလောက်တန်ဖိုးပိုများလေးရှိပါတယ်မြန်မာနိုင်ငံသားအတန်းကျွတ်တထေတွေဟာဖူးခန့်ကလဂူနာနဲ့ဘန်းတောင်စုံတွေမှာရှိတဲ့စိန်ခမ်းရေကူးကန်ပါကိုပိုင်းအိမ်ဗီလာအိမ်ယာတွေကိုအထူးစိတ်ဝင်စားပြီးအဲ့ဒီနေရာတွေမှာဆောက်လုပ်မပြီးစခင်မှာပဲဘက်ငွေတန်း40ကျော်တန်ဖိုးကြိုတင်ရောင်းချထားပြီးလို့ပြောပါတယ်ဝယ်ယူမှုအများဆုံးကတော့မြန်မာတထီးတွေပဲဖြစ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံသားတွေအနေနဲ့ထိုင်းနိုင်ငံရဲ့ဒီလိုတန်ဖိုးမြင့်အိမ်ချင်းမြေတွေဝယ်ယူတော့ပြီးခဲ့တဲ့နှစ်နှစ်အတွင်းပို့ပြီးတော့တိတိတတမြင့်တက်လာတယ်လို့ထိုင်းကသတင်းတွေမှာဖော်ပြထားပါတယ်လက်ရှိအချိန်နဲ့မြန်မာနိုင်ငံမှာစုမှုမထမ်းမနေရဥပဒေပြဋ္ဌာန်းလိုက်တဲ့အတွက်ထိုင်းနိုင်ငံကိုပုံမူပြေးသွားတဲ့လူငယ်လူရွယ်တွေအများများလာတယ်လို့ဆိုပါတယ်။ဒါပေမဲ့ခုတစ်ချိန်မှာတော့ပုံမူပြေးလာသူတွေဟာအင်ချမ်းမြေဝယ်ယူဖို့အတွက်သူတို့အနေနဲ့တိုက်ခန်းတဲ့ကွန်ဒိုတွေကိုငှားရဲနေထိုင်ပြီးကြုံရလုပ်ကိုလုပ်နေကြတယ်လို့ဆိုပါတယ်။အင်ချမ်းမြေကိုဝယ်ယူတာဟာမြန်အောင်တတိယသကြော်တွေသာဖြစ်ပြီးဒေါ်လာဘတ်တန်းရနေချီချမ်းသာတယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာဘတ်ဆယ်တန်းနဲ့ထက်ရင်းနှီးမြှုပ်နှံတဲ့သူဆိုရင်စီးပွားရေးဗီဇာနဲ့15နှစ်ထက်မနည်းနေနိုင်တယ်လို့သိရပါတယ်။